မင်္ဂလာပါအားလုံးမင်္ဂလာပါကျွန်တော်စတူဒီယိုထဲမှာရှိနေချင်းတစ်ချိန်အောင်လေးတော့စူကြည့်ချင်ပါတယ်သူများတစ်ချက်ပါအဲ့ရကိုယ်ကရတစ်ချက်ပါကောင်းတော့မကောင်းပါဘူးတခါတည်းပြောပါကျွန်တော်ရဘေးကတည်းကကိုပေါ့ကျွန်တော်ရဖိုးတော့โอเคတစ်နေ့တိကနော်Thank you.
်ကြီးဘူး sorry ပါတော့မှာ